မပုံမီယူနဲ့ကြတော့ဒါကျွန်တော်နဲ့အရင်ခင်လာလဲနေလဲကြာပြီပြီးတော့တကယ်ဟိုမောင်နှမတွေလည်းဖြစ်နေရဖြစ်တဲ့အတွက်သူကအတူတချင်းလေးဒီလိုမျိုးလေးရှိရပေါ့နော်ဆိုတော့အခြားသစိမ်းတစ်ယောက်နဲ့ရိုက်မယ်ဆိုရင်သူ့တက်နည်းနည်းလောက်ရတဲ့ identity နည်းနည်းရှိန်နေရမှာမျိုးပါမျိုးဖြစ်တယ်ဆိုတော့ပိုင်ဆိုးရေးအဲ့ဒါလေးရိုက်ကြမယ်ပေါ့ဆိုတော့အဲ့ရရလေးရိုက်လေးဆိုတော့တချင်းစပုတ်လိုက်တဲ့အချိန်မှာတချင်းကြည့်ပြီးဟာလို့တချင်းကဒါဒီကောင်လေးကိုဖဲ့ထားတဲ့တခြင်းလေးတင်မလားဟိုပိုင်းလုံးနွားဆိုတော့လေအဲ့လိုမျိုးဆိုတော့ပြန်စစရတယ်အော်လို့မိဖူးတခြင်းတော့ဆိုလေအဲ့လိုပဲနှာဘူးဆိုပြီးတော့အဘွားကြီးကလည်းငါ့ကိုအဲ့လိုမျိုးတခြင်းရိုက်ဖို့လာပြောင်းအဲ့လိုတွေကြီးလာမသိဘူးဗောနော်အဲ့တော့နောက်ဆိုလေတခြင်းလေးပဲရိုက်ဖို့လာပြောင်းနည်းနည်းကာရိုက်တာလေးပါလေးပြောင်းပေးကြပါဦးလို့တခြင်းချင်းကြဟိုအားနာစရာလည်းမလိုဘူးလေမိဖူးနဲ့တော့ဆိုလေအဲ့လိုပဲသူ့တခြင်းတော့ဆိုလေအဲ့လိုပဲဟိုတင်မလားကျွန်တော်ကျိုးရည်နဲ့တုတ်ပိုင်းနဲ့တုတ်တာပါညာပြီးတော့ခရင်ပေါ်မှာနန်းနဲ့အခန်းလိုမျိုးပါညာမျိုးပါကြတော့သစိမ်းနဲ့ကြတော့တင်မလားအချင်းချင်းကြတော့ခွီနေရနဲ့မပြီးတော့သူစိမ့်နေကြတော့နည်းနည်းပေါ့နော်လောကကံရနည်းနည်းအန်တန်တန်ဖြစ်တာမျိုးပါညာရှိမှာပေါ့နော်ဟိုမပုံးမိဆိုရဲလို့ပဲအထက်မှာဟိုနွားရောဘာရောအဲ့လိုမျိုးပြောတာတော့သစိမ့်ကြတော့အားနာလို့လေနင့်ကိုကြတော့အားနာစရာမလိုဘူးပေါ့နော်ဆိုတော့အားမနာတဲ့လူပဲသူတို့ရှာကြတာဖြစ်မှာပေါ့ပြောလိုက်တယ်ဗျာနင်တို့ကငါ့ကိုပဲမြင်လာလားလို့အဲ့လိုဆိုပုတ်လေနင့်ကိုကြတော့အားနာစရာငါတော့မလိုဘူးလေသူများတွေမြင်မှာပေါ့နော်ဥပမာပေါ့ကိုကတော့ကိုဒီပေါ့အတွဲတွဲမှာပေါ့နော်အတွဲတွဲမှာကိုကတော့ချစ်လို့ခင်လို့ဒါပေးလိုက်တယ်အဲဥပမာသူတကူလိုအပ်တာရှိလို့ကိုကပေးလိုက်တယ်ဆိုပေမဲ့လည်းသူများမြင်မှာတော့ဟာဒါကြီးကဒီလိုကြီးချူစားနေပါ냐ဒါတော့အတွဲတော်များများအဲ့လိုပါပဲအဲပြောရမယ်ဆိုရင်ဥပမာပတ်စံရှိတဲ့လူတယောက်နဲ့ပတ်စံမရှိတဲ့လူတယောက်ပေါ့နှစ်ယောက်တွဲတယ်ဆိုရင်ပတ်စံရှိတဲ့လူရှိကဒီကောင်မလေးကချူစားနေရယ်ဆိုပြီးဒါတော့အများနဲ့ပြောခံတယ်ဒါတော့တဘာဝဖြစ်နေပြီလေပြင်မာလူပတ်ဝင်ကျင်မာအတိုင်းပဲဖြစ်နေတာပြီးတော့အဲ့လိုမျိုးပေါ့နော်အဲလိုအပ်တာလေးဖြည့်ပေးလိုက်တယ်ဘာလဲဆိုရင်လည်းဒါကြီးကချူစားနေရတာပိုင်းလုံးလုံးနေရအဲ့လိုမျိုးကတော့ဒါတော့ကြုံနေကြတာပါပဲဟုတ်အဲ့လိုမျိုးတော့ကျွန်တော်တို့ဘယ်သူမှတော့အဲ့လိုမျိုးတော့မလုပ်ပါဘူးပြန်ပါဆိုတော့ဟိုထားဘူးသမီးဟိုဘယ်လိုပြောမလဲဒီဗီဇတွေအကုန်လုံးကလည်းအကုန်လုံးကတော့တရားနဲ့တရားဒါချစ်လို့ခင်လို့ဒီလိုမျိုးပဲရှိကြတာပေါ့နော်ဆိုတော့ဒါမဲ့ကျွန်တော်တငယ်ချင်းအတွဲတွေဘာတွေမှာဆိုတော့ကျွန်တော်မြင်မှုတာပေါ့နော်ဆိုတော့ရှင်းရှင်းပြောရရင်ကျွန်တော်တို့ဒီ transman တွေဆိုပို့ဆိုးတယ်ကွာကျွန်တော်ကတော့အဖြစ်မခံဘူးဆိုပေမဲ့လည်းအခုကျွန်တော်တငယ်ချင်းတွေဆိုရင်ကျွန်တော်အဖြစ်မခံဘူးဆိုတော့ကျွန်တော် grand လည်းပတ်စံမရှိတော့လဲလေအဲ့လိုမှချစ်ချစ်တက်ချမ်းသာနေရကောင်မဟုတ်တော့လဲဟိုကိုကိုရှာမပါတာနေမှာပေါ့နော်ဆိုတော့တကယ်ပတ်စံရှိရဲအဲ့လိုမျိုး transman တွေဆိုရင်လည်းတော်တော်များများတချို့ကောင်မလေးတွေဆိုလဲကွာအကုန်လုံးတော့ကျွန်တော်ဆိုလိုချင်တာတော့မဟုတ်ဘူးရှိတယ်ပေါ့နော်အကုန်လုံးပြောချင်တာတော့မဟုတ်ဘူးအဲ့ဒါမှဆိုတော့ဘာဖြစ်လဲငါတို့တွဲနေယောက်ျားမှမဟုတ်တာငါတို့ရတာပဲငါတို့နားစရာမရှိဘူးဆိုပြီးတော့အဲ့လိုမျိုးတွဲရတဲ့အတွက်လည်းကျွန်တော်မြင်ဘူးတယ်ပေါ့ဟုတ်အဲ့လိုမျိုးပေါ့နော်ဟိုဒါတော့ဟိုသမီးစားခန္ဓာမှာတော့လေဥပမာဟိုကျွန်တော်အမှတ်တရနေမျိုးတွေရှိတယ်ကျွန်တော်မွေးနေ့တွေရှိတယ်အဲ့လိုမျိုးတွေခါကြရင်တော့ကိုယ်ဝယ်ပေးချမ်းပေးတာတော့ရှိတာပေါ့နော်အဲ့လိုမျိုးဆိုရင်ကျွန်တော်ဆိုအများနဲ့ပြောခံရတယ်လေကျွန်တော်ဆိုအရင်ကဆိုတချို့ဆိုချူစားတယ်ကောင်းလေးချာချူစားတယ်ဘာညာဆိုကျွန်တော်ကိုယ်တိုင်တော့ပြောခံရတယ်အဲ့တော့ဟိုချက်ချင်းမြတ်တာကိုအခြေခံပြီးတော့တယောက်လိုရဲ့ချက်တယောက်ဖြည့်တဲ့အခါမျိုးမှာဒါကြီးကိုချူစားရလို့ပြောလို့မရဘူးလေအဲနှစ်ယောက်တော့နှစ်ယောက်သဘောတူလို့ဒါတယောက်နဲ့တယောက်ပေးတဲ့ကမ်းနဲ့ဟာမှာချူစားတယ်ဆိုတော့ဘေးနားနေပြီးတော့သူတို့ကတော့ဘလို့ဝေဖန်သုံးသက်လဲတော့မသိဘူးနော်နှစ်ယောက်အကြောင်းကပို့ပြီးတော့သူတို့ကပို့ပြီးတော့မသိနိုင်ဘူးလေအဲ့လိုမျိုးဆိုလဲကျွန်တော်ဆိုလဲခဏခဏဒါပြောခံရတယ်ဟိုချူစားရလို့ပြောအောင်ကျွန်တော်ကကွန်ဒိုကြီးတစ်ခန်းလဲရရနေရလဲမဟုတ်ဘူးကားကြီးတစ်စီးလဲရရနေရလဲမဟုတ်ဘူးရှင်းရှင်းပြောရင်ကိုပစံကိုရှာတယ်အမတ်တရားနေ့တွေမှာတယောက်နဲ့တယောက်ပြန်လာလက်ဆောင်ပေးတယ်ကမ်းတယ်အဲပေါ့နော်ပြီးတော့ချူစားဆိုတဲ့ဇလန်းမှာလည်းတချို့ကြောက်ရလေလေသမီးစားတယ်မဟုတ်ဘူးမိတ်ဆွေတငယ်ချင်းတွေမှာလည်းရှိတယ်အရှိရဆိုတာကတော့ကျွန်တော်ကတော့မကြုံဘူးပါဘူးဒါကတော့ကျွန်တော်ကမကြုံဘူးအဲတချို့ဆိုလည်းကျွန်တော်မြင်နေကြတာပေါ့နော်ဟိုထေးချိုတွေပါလေအဲ့လိုမျိုးပေါ့နော်ဟိုတထေးမြင်ချိုတာတို့ပါအဲ့လိုမျိုးလေးလည်းရှိတယ်ဆိုတော့တချို့ကြောက်ရလေအဲအဲ့လိုမျိုးပေါ့နော်မိတ်ဆွေတငယ်ချင်းပေါင်းတင်ကံမကောင်းရှာဘူးဆိုတော့ကို့နားမှာယူဖို့ပဲရောက်လာတဲ့ပေါင်းသင်းနေလေရှိရလေကျွန်တော်ကတော့ဒါတော့မကြုံဘူးပါဒါကျွန်တော်အမြင်ပေါ့နော်အဲ့လိုပတ်ဝန်းကျင်မှာကျွန်တော်မြင်နေရတဲ့အရာမျိုးလေးတွေပေါ့ဟုတ်အကုန်လုံးမပတ်သက်ချင်ကျွန်တော်ကကြတော့ဟိုလေလူတယောက်ကိုပေါင်းနေဆိုကျွန်တော်ကလည်းစိတ်နစ်ပြီးပေါင်းတယ်လို့ကျွန်တော်ဆိုလည်းစိတ်နစ်ပြီးပေါင်းတာပဲသဘောကျတယ်ဒါမဲ့လည်းလေတစ်ဖက်ကပြန်စဉ်းစားကြည့်ပြန်တော့လဲလေစိတ်အရင်နစ်လိုက်ပြန်တော့လဲဘယ်လိုဖြစ်လဲဆိုတော့နောက်ပိုင်းကိုနဲ့လူစွာအများတန်းတဲ့နေရမျိုးမဟုတ်လေတဲ့အချိန်ရှိရမတဲ့အချိန်ရှိရကိုကတော့စိတ်နစ်ပြီးတော့ပေါင်းတယ်ဒါမဲ့ကိုနဲ့မတဲ့တဲ့အချိန်ကြရင်ကိုယ်စကားသူ့ရဲ့စကားဝိုင်းမှာဟိုကိုယ့်အကြောင်းကသူ့ရဲ့စကားဝိုင်းမှာအမကြီးလို့ဖြစ်နေရအဲ့ဒါကြီးကတော့အဆင်မပြေဘူးပေါ့နော်ဟုတ်အဓိကလေကျွန်တော်ကလည်းမနေတတ်ဆိုတာကလေဥပမာပေါ့နော်ကျွန်တော်ကဒါကိုယ့်ဤစားမှာမဟုတ်ဘူးကိုယ့်တငယ်ချင်းနေပါညာပေးရတဲ့လက်ဆောင်ဆိုလဲကျွန်တော်အဲ့လိုအများကြီးတင်တယ်ကွာသိရမလားဒါပေးတယ်ပေါ့နော်အဲ့လိုမျိုးလေးတင်တယ်တင်တဲ့ခါကျတော့ဟိုတချို့ကြတယ်တင်ချင်မှတင်တာလေးနော်ဆိုတော့
အဲ့လိုဆိုဟာဒီကောင်ကတော့အားနေလက်ဆောင်တွေပဲရနေလက်ဆောင်တွေပဲယူနေချူစားနေဆိုတော့ပဲကိုပေးတာကျတော့ကိုကတင်မှမတင်တာဟုတ်မဟုတ်တယ်လေအမားတို့ကသူကတင်မှာလေကိုပေးတာတော့ဟုတ်တယ်မလားဟာဒီလက်ဆောင်ဒီပုံရင်းတင်ပြဟာဒီလက်ဆောင်ကတော့ငါတို့ပေးလိုက်ပါပြီလို့တော့ဘယ်သူမှတော့ပုံမတင်ဘူးရရင်တော့တင်ရမှာပဲလေကိုကကိုလက်ဆောင်ရတယ်ဘာသဘောမှတော့မဟုတ်ဘူးဟိုကိုချစ်လို့ကိုခင်လို့ပေးရလက်ဆောင်ဟိုဟိုသူတို့ဘာပေါ့တော့အသိမဲ့ပြည့်ရနေနေကိုကတင်တယ်အဲ့လိုမျိုးကြတော့လူတွေမြင်ဟာဒီကောင်ကလည်းကြည့်လိုက်လက်ဆောင်တွေပဲရနေတယ်သိရမလားဟာချူစားနေတယ်ဘာဖြစ်တယ်ညာဖြစ်တယ်အဲ့ဒီစကားကြီးကတော့ကြားနေရတာဟုတ်တယ်မတုံ့ပြန်ဘူးမတုံ့ပြန်ဘူးဆိုတာကဟိုကိုပေးရသူနဲ့ကိုနဲ့ကြားမှာကိုရီကြောင်းကိုရီပဲအတိဆုံးမလို့အဲ့လိုမျိုးကျွန်တော်ကမတုံ့ပြန်ဘူးအကယ်၍ကို့ဘောနော်ကိုနဲ့ပတ်သက်တဲ့လူကဥမာလက်ဆောင်သိန်းနဲ့ပေးတယ်ဆိုရင်တော့မှ तू ကတော့ကို့ထက်ပိုချမ်းသာလို့လက်ဆောင်သိန်းနဲ့ပေးရင်တော့မှကိုကသူ့လောက်မချမ်းသာတဲ့အတွက်ကျွန်တော် 9,000 နဲ့လောက်ပြည့်ပြည့်တော့ကျွန်တော်ပြန်ပြီးပေးနိုင်အောင်တော့ကျွန်တော်ဘက်ကကျွန်တော်အများကြီးပြန်ပေးတယ်ဆိုတော့ဟိုအများကြီးကျွန်တော်အလကားကြီးယူတဲ့လူတွေမှမပါဘူးဘောနော်ဟုတ်ဟိုကျွန်တော်ထားဖို့ပြန်ရည်စားကုန်ကျွန်တော်ထက်အကြီးကြီးပဲဆိုတော့ကိုကစိုးလို့ရမလားပေါ်တော့ဒါမဲ့သူတို့ကပြန်ပြန်ဆိုးွားကြတာပေါ့နော်အဲ့လိုမျိုးလေးတွေတော့ရှိပါတယ်ကြံခဲ့ရတော့မဟုတ်ပါဘူးတခါကြလဲဟိုရေဆက်ကုံတော့လဲဒီလိုပဲအကြောင်းမျိုးမျိုးဖန်လာတာပေါ့ဘာကြီးကလက်ဆောင်ရဘူးပါတော့အော်သူကျွန်တော်ပစ္စည်းလေးတစ်ခုပေးမှုပါတယ်ပစ္စည်းလေးတစ်ခုပေါ့နော်ကောင်ကလေးတွေဝိုင်းကြိုက်နေကြဟုတ်ပါတယ်ဘာဖြစ်ဟိုအဓိကလေဟိုလူကတော့ကိုယ်ဟိုယောက်ျားပဲချစ်ချစ်မိန်းမပဲချစ်ချစ်ပေါ့နော်အနားမှာကိုယ်ချစ်တဲ့သူညာတော့ကောင်းပါတယ်ရှိတော့ရှိတယ်မပြောသေးဘူးမပြောသေးဘူးပေါ့နော်အဲလိုအချက်ပေါ့ဟုတ်ကျွန်တော်တို့ဟိုက GL တကားတော့ရှိရပေါ့နော်ဒါပေမဲ့အဲ့ထဲမှာတော့ကျွန်တော်ကဟိုပေါ့၃လေးဆင့်လောက်ပဲကျွန်တော်ပါထားတယ်အဲ့ဒါထွက်ဖို့ရှိတယ်အဲပြီးတော့ထပ်လုပ်ဖို့ရှိပါတယ်မပြောသေးတာပါပို့ထူးသန်းတာကြီးလာမယ်ပေါ့နော်အဲအခုခုနကကျွန်တော်နည်းနည်းပါဝင်လာတဲ့ကားတော့အဟင်းနဲ့ဟာကလည်းတော့မဖြစ်လောက်သေးဘူးနောက်တစ်ခုဆိုရင်တော့ဖြစ်လောက်ပါဘူးအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြမှာခြင်းပေါင်းနေပြည့်စုံကြပါစေ